Mingalava. Aku video maro the 3D animation go the sanjungli type is script sanjungli ရိုက်ထည့်ပြီးတော့သူကနေပြီးတော့animation scene လေးတွေဖန်တီးပေးတဲ့ဟာနဲ့ပတ်သက်ပြီးတော့ပြောသွားမှာဖြစ်ပါတယ်အဲ့တော့ဒီ 3D animation တွေကိုဝင်လိုက်ရင်ပါလာမလဲဆိုရင် start new ဆိုတာရှိမယ်sorry ပြန်ထွက်ပါတယ်ပြန်ထွက်သွားရင်လည်းအလွယ်တကူပါပဲပြဿနာမရှိဘူးဒီမှာ Randerforest ဆိုပြီးတော့ရိုက်ပြီးတော့ပြန်ထည့်လိုက်ရုံပါပဲပြန်ဝင်သွားပြီပြီးရင်ဒီဘက်ကတောင်လေးကချောင်းလေးနဲ့ချောင်းကိုနှိပ်မယ် create video ဆိုတာနှိပ်မယ်ပြီးရင် 3D animation ဆိုတာတွေကိုဝင်မယ်အကုန်လုံးကတူတူပါပဲ 3D ဖြစ်ဖြစ် whiteboard ဖြစ်ဖြစ်ဒီပုံစံပါပဲ create new ဆိုတာရှိတယ် create now ဆိုတာရှိတယ် video using template ဆိုတာရှိတယ်နော်အဲ template တွေဟို edit လုပ်တဲ့ဟာရှိတယ်အဲ့ဒါလည်းပြောထားတစ်သက် video တစ်ခုပြောပါတယ်အဲ့ဒီ create new create now နဲ့ဝင်လို့ရှိရင်၃မျိုးထပ်တွေ့ရမယ်ဒါပုံစံတိုင်းတူတူပါပဲသူ့ရဲ့ Renderforest တွေဝင်တိုင်းလည်း Renderforest ရဲ့ item တွေနော် intro လုပ်တဲ့ဟာတွေ logos animation တွေ explainer video toolkit တွေ whiteboard animation toolkit တွေ 3D animation toolkit တွေအကုန်လုံးဒီပုံစံပါပဲအဲ့တော့ as scene ဆိုတာ video တစ်ခုနဲ့ပြောထားပါတယ်လုပ်တွေ preset နော်ဒါ pre လုပ်ပြီးသား story တွေကိုဝင်ပြီး edit လုပ်တာလည်းပြောထားပြီအခုပြောမှာ type your script ဆိုတာလေးကိုပြောမယ် just type your script and we will suggest the best match ဒီ script လေးကိုရိုက်ထည့်ရုံပါပဲသူကအကောင်းဆုံးလိုက်ဖက်ညီတဲ့ဟာကိုဖန်တီးပေးမှာဖြစ်ပါတယ်အဲ့ဒါလေးကိုဝင်လိုက်ပြီပြီးရင် sorry သူကကြတော့အကောင့်နဲ့မတူတာသူကကြတော့ဒီမှာ add your video script ကိုယ့်ရဲ့ဇာတ်ညွှန်းလေးကိုဒီထဲကိုရိုက်ထည့်ရပါမယ်ပြီးရင်ရိုက်ပြီးရတဲ့ generate project ဆိုတာလေးကိုနှိပ်လိုက်ရင်ရပါပြီအဲ့တော့ဒီမှာ please use period after each sentence or use new line နော်စာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းကြားထဲမှာတဲ့ခြားပေးမှရမယ်တဲ့နော် video love short sentences trying to be short နော်စာကြောင်းတူတူလေးတွေ sentence တူတူလေးတွေရေးတာပို့ပြီးတော့သူတို့ကအဆင်ပြေပါတယ် if you want to show check mark in the video use ကိုက check mark တွေကိုသုံးနေတယ်ဆိုရင်တော့တဲ့ sample เนาะဒီ open inverted အပေါ်မှာ close inverted အပေါ်မှာ sample ကို in each new line မှာသုံးပေးပါတဲ့အဲ့တော့ဒီမှာဒါတော့အင်္ဂလိပ်လိုပဲရပါမယ်အင်္ဂလိပ်လိုရမယ်ဆိုဒီမှာရိုက်ထည့်ကြည့်လိုက်မယ် story လေးတစ်ခုပေါ့နော်အကျဉ်းပြနော်တော့ဒီမှာ I am Susan and then ဒီလိုရေးလိုက်မယ် we are online teaching group online teaching service our name is key to success digital we have animated video making online class okay ဒါလေးပဲလုပ်ကြည့်လိုက်ပါမယ်เนาะပြီးတော့ကိုရေးပြီးတော့ဆိုရင်ဒါလေးကိုအင်္ဂလိပ်လို short sentence လေးတွေတန်းတန်းဆုံး grammar မှန်အောင်လေးရေးပြီးတော့ဒီ generate project ဆိုတာလေးနှိပ်လိုက်ရအောင်စောင့်ကြည့်လိုက်မယ်နော်ဒီမှာ3 sentence ဝယ်ပြီး generate လို့ပြောပါတယ်နော်ဘာမဟုတ်ဆက်ပြီးတော့ edit လုပ်ချင်သေးရဆိုရင် continue editing အဲ့လိုမဟုတ်ဘဲနဲ့ရပြီဆိုရင်တော့ generate project ကိုနှိပ်လိုက်ပါဟိုရပါပြီအဲ့တော့သူနဲ့ဆိုင်တဲ့ဟာလေးပေါ်လာပါပြီဒီမှာနော် sentence 3ကြောင်းဖြစ်တဲ့အတွက်သူကလည်း3ခု
create လုပ်ပေးပါတယ်နော်အဲ့တော့အဲ့မှာဒီမှာမှ test ကိုပြင်နေဆိုရင်ဒီမှာ add test တို့ပါတော့နဲ့ဒါပြင်လို့ရပါသေးနော်အဲ့တော့ဒါလေးကိုရပြီဒါဆိုရင်ကျွန်တော် story လေးကိုကျွန်တော်ထုတ်လိုက်တော့မယ် preview လေးလုပ်လိုက်တော့မယ်နော်အဲ့လိုနည်းနဲ့ကိုယ်ကစံညွှန်းလေးအကျန်းလေး idea လေးကိုရေးထည့်လိုက်သူကထွက်လာလိမ့်မယ်ထွက်လာတဲ့ဟာပေါ်မှာအဲ့ video လေးကိုမှကိုကအသုံးချမယ်ဒါပေမဲ့အဲ့ဒါလည်းပေါင်းဆက်ပြီးတော့မြန်မာ font ရတဲ့အသုံးပြုနေနဲ့ mobile video editing နဲ့ပေါင်းဆက်ပြီးတော့ပိုကောင်းတဲ့ဟာအသုံးလို့ရအောင်လို့လည်းပြောပြသွားတယ်ဒါကတော့အင်္ဂလိပ်လိုရိုက်တဲ့စံညွှန်းအင်္ဂလိပ်လိုတေချာစံနဲ့ကောင်းစီပြီးရိုက်နိုင်တဲ့လူတွေအတွက်ဆိုရင်ပို့ပြီးတော့အဆင်ပြေတယ်အဲ့ထွက်လာတဲ့သူရဲ့ idea လေးကိုမှသူရဲ့ matching ဒီ 3D animation တွေကိုမှကိုကထပ်ပြီးတော့လိုအပ်တာလေး edit လုပ်လိုက်ရင်အရင်ကိုကောင်းတော့မှာပါအခုတော့ preview လေးလုပ်လိုက်ပါမယ် free preview ဒါသူ export လုပ်နေတယ်ခဏလေးဆောင်လိုက်ပါပြီးရင်တော့ကြိုက်တဲ့နေရာထွက်သွားလို့ရတယ်ပြီးရင် my project ကနေပြီးတော့ပြန်ကြည့်လို့လည်းရတယ်တစ်ခါလေးဆောင်လိုက်ရတယ် my project ကိုတော့တစ်ခါလေးပြန်ဆောင်လိုက်မယ်ဒါ3 scene 3ခုလေးဆိုခဏလေးနဲ့ပြီးတော့နော်email မှာလည်း finish export ဆိုရင် notification ပေးပါတယ်ပြီးတော့ဒီထဲကိုဝင်ပြီးတော့လည်း my project မှာပြန်ကြည့်ပြီးတော့ download လုပ်တာဒါမှမဟုတ်ပြန်ပြီး edit လုပ်တာအကုန်လုပ်လို့ရပါတယ်ပြီးပါပြီခဏလေးဆောင်လိုက်နော်ရအောင်ဆင်ပြေပါတယ်ဖုန်းလေးတစ်လုံးနဲ့ကိုရောက်တဲ့နေရာမှာအားတဲ့နေရာမှာဖုန်းလေးထုတ်ပြီးတော့ကိုကောင်းထဲမှာ idea ပေါ်လာနဲ့ချက်ချင်းဗီဒီယိုတစ်ခုလုပ်လို့ရပါတယ်အဲ့တော့ရပြီ download ကိုနှိပ်လိုက်မယ်download open မှာကာလာလေး animation transition တွေမလုပ်ရဘူးเนาะအဲ့လိုလုပ်တာပိုကောင်းတယ်โอเคရအောင်ကောင်းပါတယ်အဲ့တော့ make sure တွေလည်းဒီလို video လေးတွေဖန်တီးပြီးတော့အားတဲ့အချိန်မှာဖန်တီးပြီးတော့ကိုကျွန်တော်တို့ဒီ messenger ကနေပြီးတော့ပြန်ပြီးတော့ page messenger ကနေပြန်ပြီးတော့နမူနာလေးတွေလုပ်ပြပေးလို့လည်းရပါတယ်အားလုံးကျေးဇူးပါ